ဟုတ်မယ်မင်္ဂလာပါရှင်စတိုရီတိုင်းချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့မျက်စိတရားနဲ့ကင်းသမားဆိုတဲ့ပုံမြင်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်ဥရောပတိုင်းပြည်ရဲ့ပင်လယ်ရဲ့မြောက်ဘက်ကမ်းခြေမှာဂရိတိုင်းပြည်ဆိုပြီးတော့တိုင်းပြည်တစ်ပြည်ရှိတယ်အဲဒီတိုင်းပြည်မှာနေထိုင်ကြတဲ့ဂရိလူမျိုးတို့ဟာရှေ့ကာကများစွာဖုန်းတကူကြီးခဲ့ကြတယ်ရန်ပညာထ
ဒီမျက်စိတရားနဲ့ကင်းသမားဆိုတာသူတို့ပြောလို့ရှိတဲ့ပုံတစ်ပုံနဲ့ဖြစ်ပါတယ်။ရှေးခါကနတ်မိဖုရားကြီးဂျူနိုဟာအီအိုအမည်ရှိတဲ့တောဆောင်နတ်သမီးလေးတဦးကိုဖမ်းယူပြီးနွားမကလေးဖြစ်အောင်ဖမ်းဆင်းထားတယ်။အဲဒီနောက်မိဖုရားကြီးဟာမျက်စိတရားရှိတဲ့ကင်းသမားအာခတ်ကိုခေါ်ကာထိုနွားမကလေးကိုကြောင်းဖို့အပ်တယ်။အာခတ်ဟာနွားမကလေးကိုလေကွင်းများမှာရှောက်ပြီးတော့ကြောင်းတယ်။သူ့ရဲ့တရားမျှသောမျက်စိတို့နဲ့အစမပြည့်ကြည့်နေတယ်။ဘာလို့လဲဆိုတော့ထိုနွားမကလေးကိုတယောက်ယောက်ကလာရောက်ခေါ်ယူကထွက်ပြေးမှဆိုးတာကြောင့်ဖြစ်ပါတယ်။နွားမကလေးမှာနတ်သမီးဘဝမှာနွားဘဝကိုရုတ်တရက်ပြောင်းလဲဖန်ဆင်းခြင်းကိုခံရလို့မပြိုနိုင်မရွှင်နိုင်ငေးမိုင်လျက်ရှိပါတယ်။အမိဖတွေကိုတတိယအောက်မေ့ပြီးအမိဖတို့ရဲ့အမိကိုတန်းတာစူမီသောအခါမှာမိမိရဲ့အတန်မှာနတ်အတန်မဟုတ်ပဲနွားအတန်ဖြစ်နေလို့ထိတ်လန့်ကြောက်ရွံ့မိတယ်။ဒါကြောင့်နွားမကလေးကစကားမစိုးဝဲနေတယ်။ဒါပေမဲ့သူ့ရဲ့ဖခင်ကိုမြင်ရနိုးမြို့ကူကမိမိရှောက်လျာလေကွင်းများမှာဟိုကြီးဒီကြီးလှမ်းမြော်ကြည့်ရှုလျက်ရှိတယ်။သူ့ဖခင်ကွင်းထဲကိုလာတယ်။ပျောက်နေတဲ့သမီးကိုရှာဖို့ကွင်းထဲကိုလာပါတယ်။တခါကနွားမကလေးအနီးကိုလာပြီးတော့ကြိုးဝင်တက်သွားသေးတယ်။ဒါပေမဲ့မိမိရဲ့သမီးအီအောမမသိရှာအောင်နွားမကလေးကလည်းမိမိကอีออဖြစ်ပါတယ်လို့မပြောပြနိုင်ရှာအောင်ဒါကြောင့်อีออကဒီလိုကြက်စီတယ်ဒီတစ်ခါဖခင်လာရင်တော့ငါ့ကိုတီးရအောင်ငါ့မြေကိုမြေကြီးမှာရှေးပြမယ်လို့ကြက်စီတယ်ဒီလိုကြက်စီကနွားမာလီကမိမိအမိอีออလို့တဲထဲမှာရှေးချက်တယ်ခဏကြာတဲ့ခါသူ့ဖခင်ဟာအခါတိုင်းလို့တမီးကိုရှာဖို့ရောက်လာရာနွားမာလီရှေ့မှာတမီးနမဲကိုတွေ့ရလို့ညစွာဝမ်းနဲ့ပူဆွေးမိတယ်အဲ့ဒီဖြစ်ပျက်တွေကိုကင်းသမားအာကတ်ကတွေ့မြင်တော့နတ်မိဖုရားကြီးဂျူနိုထံကိုအကြောင်းကြားလိုက်တယ်။ထို့အခါဂျူနိုကနွားမကလေးကိုအထုကယူဆိုင်ထိမ့်သိမ့်မှုအမိန့်ပေးတယ်။ဘာလို့လဲဆိုတော့တနေ့မှာတယောက်ယောက်ကနွားမကလေးကိုဖမ်းယူပြီးနတ်သမီးကလေးပြန်ဖြစ်အောင်ဖမ်းဆင်းလိုက်မှာကိုစိုးရိမ်လာကြောင်းဖြစ်ပါတယ်။ဂျူနိုစိုးရိမ်မိတာလည်းမှတ်မအောင်။ဘာလို့လဲဆိုတော့နတ်မင်းတွေကတိုင်ပင်ပြီးနတ်တမန်မာဂျူရီကိုခေါ်ပြီးတော့ကင်းသမားအာဂတ်ကိုအိမ်အောင်လုပ်ပြီးနတ်သမီးကလေးအီအောကိုကယ်ဆယ်ဖို့ခိုင်းစရာကြောင့်ဖြစ်ပါတယ်။မာဂျူရီဟာသူ့ထိန်သမားရောင်ဝတ်ဆင်ပြီးအာဂတ်နာကိုသွားရောက်နေထိုင်တယ်။နေမင်းကပူလျက်ရှိပါတယ်။အာဂတ်ဟာပြင်းရင်ညင်းငွေးလျက်ရှိပါတယ်။ဒါကြောင့်အပြင်းပြေစကားပြောဖို့ပြောဖက်ကိုစောင့်မျှော်နေတယ်။အဲဒီခိုင်သူ့ထိန်သမားကလေးကိုတွေ့ရလို့ဝမ်းတာအားရနဲ့နှုတ်ကုန်းဆက်ကစကားသမီးပြောတယ်။မာဂျူရီယာလေးအာကက်နာမှာထိုင်ကပျော်စရာပုံမြင်ဝတ္ထုတွေပြောတယ်။နေပူပူမှာပုံပြောရရင်အာကက်ကအိတ်ငိုက်ကအိတ်သွားလိမ့်မယ်လို့မာဂျူရီကထင်တယ်။ဒါပေမဲ့အာကက်ကပုံတွေကိုနားထောင်လို့ကောင်းလာလို့အိတ်ငိုက်မယ်စာမျက်လုံးတွေပူပြီးတော့ကျဲလာတယ်။ဒါကြောင့်မာဂျူရီယာကပုံပြောမယ်စာတချင်းတွေကိုဆိုပြတယ်။အာကက်ကထိုတချင်းတွေအလွန်သဘောကျပြီးတော့လိုက်ဆိုတယ်။ထိုအခါမာဂျူရီကကလေးချော့ပကတ်လွဲတခြင်းကိုဆိုပြတယ်။ထိုအခါမှလည်းအာကက်ကမအိမ်ငိုက်ပုံ။မျက်စိတရားလုံးအကြောင်းသားနဲ့နားထောင်လျက်ရှိတယ်။ထိုအခါမှဂျူရီကကင်းသမားကိုမဆုံးနိုင်တဲ့ပုံရှိကြီးတစ်ခုကိုပြင်းစရာကောင်းဆွဲပြီးပြောတယ်။အာကက်လည်းပြင်းလာတယ်။အိမ်ငိုက်လာတယ်။တန်းလာတယ်။မျက်စိတရားထဲမှာမျက်စိနှလုံးကိုသူ့မှိတ်တယ်။မာဂျူရီလည်းဆက်လက်ပြီးတော့ပုံပြောတယ်။အာကက်လည်းစူးစမ်းပြီးနားထောင်တယ်။ဒါပေမဲ့မတက်နိုင်ရှာအိမ်ငိုက်လာတယ်တန်းလာတယ်နောက်ထပ်မျက်စိနှလုံးကိုမှိတ်လိုက်ပြန်တယ်ဒီလိုနဲ့မာဂျူရီဟာမဆုံးနိုင်တဲ့ပုံရှိကြီးကိုပြင်းစရာကောင်းဆက်လက်ပြောဆိုလျာနောက်ဆုံးမှာအာကတ်ဟာမျက်စိနှလုံးနဲ့ကြံတဲ့အထိမျက်စိများကိုမှိတ်လာလေတော့တယ်ထိုကြံနေတဲ့မျက်စိနှလုံးမှာလည်းရေဝေလျက်ရှိနေပြီထိုအခါမာဂျူရီဟာလက်ထဲမှာပေါက်နေတဲ့ဘိန်းဝင်ကလေးများကိုခိုးပြီးဘိန်းဝတ်ဆံများကိုအာကတ်ရဲ့
ยาสีนั่งลงเหนียวเทไรยะตะขาเรไอเปียวตัวเรอาเกไอเปียวตัวเรามาจุริยาทายามาทับไปนมาลิวข้อสองตัวไปรอนัตมิงลีเปลี่ยนเพียงพันเซนไปไรเดอาเกมารอไอยามานูไปรอนมากลีมชิโรราตีรอเทลันเดจ้าเพียบไปบีบีอาดีจูนูแทนพี่ไปรอแต่งใจจูนูอะไรใส่โซโลอาเกกูเปียโซไปรอเฮกินดมาอาเก ติงหาวัตยาเปียกกว่าปีดาจาวติงเย่เมสิมียงอายุไล่ตัวแม่ลูกพี่กันยศิมียงนายเด็กกูพี่อยู่ไล่เดไอ้หนาวมิมีนั่นโดดเดมาไม่ทาร์เอ่อูดังเย่มิมาทูมยศิริวตัดเส้นไล่เลียทูนี่มาสาบิโรทาวมิมายศิริปอลาบารอเร่เปรย์ทำยังเช่นนายเด็กมาเลจมารีชเนียนี่ปมยังกังลิมียาสอดเต็มสับปีตัวมาพี่บาร์เอ่อกูลุมิโออาบินาเสเนตัวเลจิทูมียาจิตมาเร่เช่น